Premier Barista 3-in-1 Fusion Etika Tabawa Coffee Sisi Yada Ne Saturday Pyo Samu Nibinya O Pansa Tharo Tenbya Lassade Coffee Ina Yada O Tumutu Aung Pee Swan Nai Ma Ba Napi Zain Ne Sto Zain Nai Ga Weyu Yashi Nai Ma Bi ကျွန်တော်လိုက်ချင်ဦးကျွန်တော်ပြသွားမှာပေါ့ကိုတို့ကောင်းဝင်လမ်းဖူးလို့ရတယ်နိုင်ငံကမှဒုက္ခတွေရောက်ကြများပေါ့ချိုးခဲတဲ့ပြည်တွေပါသေးဆိုတော့တမမပါတဲ့သွားပြီနဲ့နှစ်ဆယ်လေးနိုင်တစ်ချက်ဆိုတဲ့ရုပ်ရှင်ကားရဲကားပဲရှုကူစက်တင်ဘာလ 23 ရိုက်တာ ကုဇ အယံ ဦးရိုက် ကူတဲ့ 24 နိုင် တချစ် စကား မှာ အောင်ရဲလင်း ရာဇာ နေဝင်း ဒိန်တောင် မိုးဤကုန်နဲ့ အီမြတ် သူတို့က အဓိက ပါဝင် တရုပ် ဆောင် ထားတာ ဖြစ်ပါတယ် ပေးကြကြီး အားပေးကြပါဦး ပြီးတော့ အာသာ ချစ် ဇမူးလေး ပါ နော် ချစ် အာသာ ဇမူးလေး အဲ့ ပြီးတော့ ကြီးစု အားပေးကြပါ ဦး ပြောတယ် မမရဲ့ ချစ်ပါ နားလိုက်ခါတာ နိုင်ငံကမှ ဒုက္ခတွေ ရောက်ကြများပေါ့ ချိုးခဲတဲ့ ပြည်တွေ ပါသေး ဆို ဒီစကားထဲမှာအင်းမြတ်သူကတော့ရက်ွက်ထဲမှာကြိုက်မဲ့သူမရှိတဲ့အပြူကြီးတယောက်နေရာကပါဝင်တယောက်ဆောင်ထားတာဖြစ်ပါတယ်။အာပေါ့နောက်ပြီးတဲ့အကြိုက်နဲ့နည်းနည်းလို့နည်းနည်းလေးလွယ်လုံးလေးပဲလွယ်လုံးလို့သွားအောင်ဥမာပြောရမှာဆိုတော့အဲ့ဘက်ကတော့အကောင်းဆုံးပေါ်တဲ့ကင်မရာရေးခဲ့တာလေ။ဒါပေမဲ့နောက်ဆက်ရှင်မှာပေါ်တဲ့အကောင်းဆုံးကင်မရာမဟုတ်ဘူးပေါ့နော်။အဲ့ဒါပြနေပြကြတ
ဟိုပြောင်ရောက်တဲ့သူဆိုတဲ့ခါကျတော့ဘလော့တွေကတော့ဘာမှမယိုးသွားတဲ့ဘလော့တွေပါ။ဒါပေမဲ့သူအဲ့ဒီပညာပိုင်းဆိုင်ရာအားနဲ့ကြောင့်ဒီလိုစိတ်ဖြစ်နေတာ။24နှစ်တချစ်စကားဟာအချင်းနဲ့ဟာတာယတာကိုပေးမဲ့စကားတကားဖြစ်ပြီးလာမယ့်23နှစ်မှာယုံတင်ပြတ်သားသွားမှာပါ။ဒီပြောင်းလဲသွားတယ်မရှိဘူး။နောက်တစ်ခုက fashion အနေနဲ့ဆိုတော့ကျွန်တော်ဒီကားထဲမှာဆိုရင်ပုံမှန်ရုပ်ပတ်တရားကောင်းလေးတယောက်ရဲ့ပုံစံတိုင်းမဲ့ဝတ်သားလို့ရှိရဲ။အဲ့ဒါအများကြီးစမ်းသစ်ထားတယ်မရှိဘူး။